ီရောစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့စူပါကစ်စူပါကစ်ပဒါမီရောရဲ့စူပါကစ်ပဒါမီရောစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့ဘတ်မန်ရဲ့အထိမ်းအမှတ်အဖြစ်ဂျပန်နိုင်ငံတိုကျိုမြို့တော်မှာဘတ်မန်ရဲ့သင်္ကေတအမှတ်တံဆိပ်ကိုစလိုက်မီးရောင်တွေထွန်းညီးပြီးဂုဏ်ပြုခဲ့ကြပါတယ်။စက်တင်ဘာ21ရက်မှာကြာရောက်တဲ့ဘတ်မန်တွေမှာကမ္ဘာမြို့ကြီးတော်တော်များများကဘတ်စင်ဂနယ်လို့ခေါ်တဲ့ဘတ်မန်သင်္ကေတကိုမီးစလိုက်တွေနဲ့ထိုးပြီးပုံဖော်မှုမျိုးပြုလုပ်ကြဖို့ကြိုတင်စီစဉ်ထားကြပါတယ်။ဒါဟာဘတ်မန်ဇလန်းတွေမှာရေးပေါ်အကူအညီလိုအပ်နေပြီဆိုရင်သူ့ကိုရဲတွေကဆက်သွယ်ပြီးအကူအညီတောင်းခံတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်။တူချိုမှာတော့ဘတ်စင်ကနယ်မီးရောင်ကိုထွန်းညှိလိုက်တဲ့အချိန်မှာဘတ်မန်ကိုချစ်ခင်သူတွေစုယုံပြီးကျူစွနေကြတာကိုတွေ့ရပါတယ်။အများစုကဘတ်မန်ဝတ်စုံတွေဒါမှမဟုတ်ဘတ်မန်နဲ့ဆက်ဆက်တဲ့အခြားဆက်ကောင်ဝတ်စုံတွေကို cosplay ဆန်ဆန်ဝတ်ဆင်လာကြပါတယ်။ဒီလိုပွဲတွေကိုမဲဘုံ၊ဘာလင်၊ပါရီ၊ဘာစီလိုနာ၊လန်ဒန်၊ဆာအိုပေါ်လို၊နယူးယောက်၊မွန်ထရယ်၊မက္ကစီကိုစီးတီ၊ဂျိုဟန်နာဘတ်နဲ့လော့အန်ဂျလီးလိုမြို့ကြီးတွေမှာပြုလုပ်ခဲ့ကြပါတယ်။DC Comics ရဲ့ Super Hero ဇာတ်ကောင်ဘတ်မန်ဟာမူလကကတ်တုန်းရုပ်ပြအစဉ်ကနေစေစုနှစ်ပေါင်း၈ခုလောက်အကြာမှာတော့အထင်ကရအမှုပညာဖန်တီးမှုအမွေအနှစ်တစ်ခုအဖြစ်အတိမတ်ပြုခံလာရပါတယ်။အခုခါမှာတော့ဘတ်မန်ဟာရုပ်ပြစာအုပ်နယ်ပယ်မှာသာမကဘဲဂိမ်းတွေ၊ Animation တွေနဲ့ရုပ်ရှင်တွေမှာပါအရေးပါတဲ့သင်္ကေတတစ်ခုအသွင်ရပ်တည်နေပြီဖြစ်ပါတယ်။描き甲斐のあるストーリーを作ってくれて、まあ、いろんな美女、こう